တနင်္လာနေ့တိုင်းဒေသကြီးအတွင်းမှာဧပြီလ၁၈ရက်နေ့ကနေမေလ၁၃ရက်နေ့အထိညမထွက်ရအမိန့်ကိုဖောက်ဖျက်ကျူးလွန်ခဲ့လို့အရေးယူထားမှုတရ၄မှုရှိတယ်လို့သိရပါတယ် ကိုရိုနာဗိုင်းရပ်စ်19-19ကိုဗစ်-19ရောဂါပြန့်နှံ့မှုရှိစေဖို့တနင်္လာနေ့တိုင်းဒေသကြီးအတွင်းရှိတဝဲ၊ဘိန်းနဲ့ကော့တောင်းခရိုင်၃ခုမှမြို့နယ်၁၀မြို့နယ်စလုံးမှာဧပြီလ၁၈ရက်နေ့မှစတင်ပြီးညစဉ်တိုင်းမှမနက်၄နာရီအထိတာဝန်ရှိသူတွေနဲ့စိုးရိမ်ပွဲရကျန်းမာရေးကိစ္စမှလွဲပြီးမိသူမဆိုးအမိန့်တစ်စုံတရာမရှိဘဲသွာလာနှောက်ရှားခြင်း၊နေအိမ်ပြန်ပါသူထွက်ခွာခြင်း၊စုဝေးခြင်
jang thauk pyan tha ra phit par de ai lo thauk pyan ga bi naw tai de da ji atwin shi myu ne ri ma nya ma thwe ya a mai thauk pyan tha de a chein atwin lam ma paw ma twa la ni de ri ko yet tat phwe ga hle kin yin dan ne lai lan phan si ga bi mi la 73 ya ni a thi ya sa tat ji paw ma 188 dutiya wa ya အရေးယူဆောင်ရွက်ခဲ့မှုတရားလေးမှုရှိခဲ့တာဖြစ်တယ်လို့တိုင်းဒေသကြီးအစိုးရအဖွဲ့ရဲ့ပြောရေးဆိုခွင့်ရှိသူလူဝင်မှုကြီးကြပ်ရေးနဲ့လူ့စွမ်းအားအရင်းမြစ်ဝင်ကြီးဦးကျော်မင်းထံကနေသိရပါဗျ။ကျွန်တော်တို့တနေ့တိုင်းဒေသကြီးအတွက်မှာညမထရအမိတ်ဟိုထုတ်ပြန်ပြီးတဲ့နောက်မှာဒီဟိုဘောအေဂျင်စီကဘောဖြစ်တဲ့ဟိုဘောနော်ဒီဟိုအမှုကြီးခုနှစ်မှုရှိတယ်ပြီးတော့ဟိုကကျွန်တော်တို့ဒီညမထရအမိတ်နဲ့ပတ်သက်ပြီးတော့ဒီတရားရေးကိုထိုက်ရိုက်ဟိုတခါတည်းတရားဆွဆိုတဲ့အမှုကတရားနဲ့လင်းရှိပါဘူး။အခုအမှုခုနှစ်မှုဆိုတာကဘာလဲဆိုတော့ဖွကြီးပြန်ရေဖြူဖြူနဲ့ဖွကြီးပြန်တော့မဟုတ်ပါတော့။အဲသူတပီတော့ပြီးမင်္ဂလာဆောင်ပွဲပိတ်မင်္ဂလာဆောင်ကိစ္စပေါ့။နောက်တစ်ခုကဘာလဲဆိုတော့ KTV ပွက်တဲ့အမှုကနှစ်မှုပေါ့နော်။ပြီးတော့ကျမရေးစစ်စစ်မှုကနောက်ရှိတဲ့အမှုပေါ့။အဲ့ဒါကတစ်ခုပေါ့။နောက်တစ်ခုကဒီဟိုကျမရေးစစ်စဲရေးမနက်ခင်းမနက်ထွက်ပြေးတဲ့အမှုကတစ်ခုပေါ့။ဒါကွာတိုင်းစကံဖောက်တယ်ကတမှုပေါ့เนาะအဲ့အဲ့တော့ဒီကကျတော့ဒီတချို့အမှုတွေကျတော့ဒီပုံမှန်ဟိုဟာတက်ရှိရှိအရာကျတော့ကျွန်တော်တို့ကအရေးကြီးတော့ဆောက်ရတော့ပေါ့เนาะဟိုတချို့အမှုတွေကျတော့လည်းပဲကျွန်တော်တို့ဒီကုစေးကောက်ကွယ်ဘူးကောက်ကွယ်ရေးကောက်ကွယ်နေနေရေးဥပဒေအရာဒါအရေးကြီးဆောက်ရမှုပါတယ်အခုညမတွေ့ရအမေဖောက်ပြင်းမှုကတည်းနဲ့တရားနာလေးဦးဟိုမူတွေရဆိုတရားနဲ့လေးခုရှိတာပေါ့ကွာတနင်္လာရတိုင်းဒေသကြီးအတွင်းရှိမြို့နယ်ဆဲကူစလုံးမှာညမထွက်ရအမိန့်ကိုရခင်ကည10နာရီမှနနက်4နာရီအထိသတ်မှတ်ထားပေမဲ့ပြည်တော်စုအစိုးရအဖွဲ့ရဲ့ညွှန်ကြားချက်အရမေလ15ရက်နေ့မှစတင်ပြီးည12နာရီမှနနက်4နာရီသို့ပြောင်းလဲသတ်မှတ်နိုင်ဖို့တိုင်းဒေသကြီးအစိုးရအဖွဲ့ရဲ့အမိန့်ကြေညာစာကိုသက်ဆိုင်ရာခရိုင်မြို့နယ်တွေသို့မေလ14ရက်နေ့မှဖြန့်ဝေပေးထားပြီးဖြစ်တယ်လို့သိရပါတယ်